အားလုံးပဲမင်္ဂလာပါခင်ဗျာညီမဒီဗီယူကျူးချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ဒီမှာထပ်မြက်တဲ့မိမဖြစ်ကြောင်းတသက်ပြလာတယ်တေဟောဆောင်မြတ်တူတူရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ မင်္ဂလာပါပရိသတ်ကြီးတို့ရေတေဟောဆောင်မြတ်တူတူကတော့အကောင်းဆုံးတေဟောဆောင်ချက်တွေနဲ့ကြားရစကောင်းတွေမှာအပြည့်ပြည့်ဆုံးတေဟောဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့တခဏအားပေးမှုကိုအခိုင်အမာပြည့်ဝရရရှိထားတာပဲဖြစ်ပါတယ်ခင်ဗျာအခုဒီခါမှာဆိုရင်တေဟောဆောင်မြတ်တူတူကသူမဟာထက်မြက်တဲ့မိမဖြစ်ကြောင်းအခုလိုတက်တည်ပြလာခဲ့ပါတယ်ခင်ဗျာတေဟောဆောင်မြတ်တူတူကထက်မြက်တဲ့မ
Samina Tama, Jida Pobia Tarabe, Japa, Kmya.